အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PT channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျ Okay ကျွန်တော်ဒီနေ့ညမှာပြောပြပေးမယ့်နည်းလေးကတော့ကျွန်တော်မေးလဲများနေတယ်ပေါ့နော်ကျွန်တော်မေးထားလဲများနေပြီပြီးတော့ဒီဟိုပါပေါ့ကျွန်တော်လည်းမတင်ပြတာပေါ့နော်ပြီးတော့ဒီညီလေးတယောက်ကနေပြီးတော့ဒီပုံလေးတစ်ပုံကိုသုံးကောင်းထားတယ်ပေါ့နော်သုံးပေးပါပေါ့နော်ဒီပုံလေးကို Okay အဲ့ပုံလေးကိုကျွန်တော်ဒီနေ့ညမှာအဲ့ပုံလေးနဲ့စမ်းပြီးတော့ပြပေးပါမယ်ဒီနည်းလေးကတော့ဒီမှာပါသူပုံလေးကိုလည်းကျွန်တော်သုံးထားတယ်ပေါ့နော်Okay ကျွန်တော်မှလည်း post တင်ထားတယ်ပေါ့ Okay ဒီမှာပါဒါကတော့ကျွန်တော် original ပုံလေးဖြစ်ပြီးတော့ဒါကတော့ပြင်ပြီးသားပုံလေးပါအောက်ကပုံလေးပေါ့နော် Okay ဒီနည်းလမ်းလေးမစခင်မှာကျွန်တော် channel တင်ထားတဲ့ video လေးတွေကိုအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ် Okay အဲ့ဆိုလို့ရှိရင်စလိုက်အောင်ဗျကျွန်တော်တို့ပုံကျန်းရတော့ဘာမှမလိုပါဘူးကျွန်တော်တို့ original ပုံလေးတစ်ပုံပဲလိုတယ်ပေါ့နော် Okay ဒီပြမယ် application ရတော့ကျွန်တော် PicsArt ပဲဖြစ်ပါတယ်ဒီ PicsArt ရဲ့ဝင်လိုက်မယ်ရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအပေါင်းလေးနှိပ်လိုက်မယ်ဗျအပေါင်းလေးနှိပ်လိုက်ပြီးရင်အောက်ဆုံးကိုသွားပါအောက်ဆုံးမှာကျွန်တော်ကြက်သွေးရောင်လေးရှိတယ်မရှိဘူးဆိုလို့ရှိရင်လည်းဒီမှာဒီ color စုံထဲမှာကိုကြိုက်တဲ့အရောင်လေးတွေရွေးပေါ့နော်ဒီမှာဒီဟာလေးတွေချိန်ရပါတယ်ဒါအမောင်ဖြော်လေးပေါ့နော်ချိန်ကြည့်လို့ရပါတယ် Okay ကျွန်တော်မှာရှိပြီးသားဖြစ်တဲ့အတွက်ဒီရောင်လေးကိုကြိုက်တဲ့ရောင်လုပ်လို့ရတယ်နော်ဒါဘယ်ရောင်လို့ကန့်သတ်မထားပါဘူး Okay အဲ့ဆိုလို့ရှိရင်ဒီလိုရပြီဆိုလို့ရှိရင်ဒီဘက်ကိုသွားမယ်ကျွန်တော်ဒါကျွန်တော်တို့ color နောက်ခံ background အရောင်ရွေးတာပဲရှိသေးတယ်နော်ပြီးရင်ကျွန်တော်ဒီမှာ edit photo ကျွန်တော်ပြောရရင်မြန်နေဆိုလို့ပါကျွန်တော်ဖြည်းဖြည်းချင်းပြပါမယ် edit photo ကိုနှိပ်မယ်ကျွန်တော်တို့ original ပုံလေးတစ်ပုံကိုရွေးမယ်ပေါ့နော် Okay ဒီပုံလေးပါ edit ကျွန်တော် screen လေးချက်လိုက်လိုလေးရပြီဆိုလို့ရှိရင်အပေါ်မှာကျွန်တော်ခဲပြေလေးရှိတယ်ဗျခဲပြေလေးကိုနှိပ်လိုက်ပါခဲပြေလေးနှိပ်လို့ရှိရင်ကျွန်တော်မှာတော့ဒါမျိုးလေးပေါ်တယ်တချို့ကတော့လူယုံလေးပေါ်လိမ့်မယ်ဗျလူယုံပုံစံလေးလေကျွန်တော်မှာတော့ဒါမျိုးပေါ်ရဲဒါဆိုလို့ရှိရင်ကျွန်တော် person ကိုရွေးမယ် person ကိုရွေးမယ်ပေါ့နော်တချို့က face ဆိုရင်မျက်နှာလေးတွေဖြတ်မှာပါ hair ဆိုလို့ရင် spin လေးတွေဖြတ်ပေးပါလိမ့်မယ်ဒီ background ဆိုရင်လည်းကျွန်တော်တို့ background လေးတွေဖြတ်ပေးလိမ့်မယ်ပေါ့နော် Okay အဲ့ဆိုလို့ရှိရင်ကျွန်တော် slide တဲ့အထဲမှာကျွန်တော်တို့ person ကိုရွေးလိုက်မယ်ကျွန်တော်မှာတော့ person ပေါ့နော်တယောက်နဲ့တယောက်မတူပါဘူး application down ထားတဲ့နေရာချင်းမတူလို့ရှိရင်လည်းကျွန်တော်တို့ site ကမတူဘူးပေါ့နော်ပုံစံမတူဘူးဒါတော့ကျွန်တော်တို့ဒီမှာဒါလေးလုပ်ပြီးသွားလို့ရှိရင်ဒီဘက် erase ဆိုတော့သွားမယ်ပိုးတဲ့လိုတဲ့နေရာလေးကိုကျွန်တော်ဖြတ်မယ်ပေါ့နော်ဆွဲရနေနဲ့ကျွန်တော်ပိုးနေတဲ့ပိုးဖြတ်မိတဲ့နေရာလေးတွေကိုကျွန်တော်ဒီမှာဟိုလုပ်မယ်ပေါ့ဖော်မယ်ပေါ့နော်ပုံဖော်မယ်ပေါ့ sorry ကျွန်တော်ဒီလိုရှိမယ်ပြီးတော့ဒါလေးကိုနှိပ်မယ် sorry ဒီအောင်နှိပ်ရမှာနော်မှားသွားလို့ပါပြီးလို့ရှိရင်တော့ကျွန်တော်ဒီမှာအမွန်ဝါလေးရှိမယ်ကျွန်တော်ဒီလောက်ထားမယ်ထားပြီးရတယ်ကျွန်တော်ဒီဟာတွေကိုဖြတ်ပါမယ်အောက်ပိုင်းလေး sorry ဒီကောင်လေးနဲ့ short ဒီကောင်တင်ကျွန်တော်ဒီလောက်ထိဖြတ်လိုက်မယ် Okay ပြီးလို့ရှိရင်တော့အမှန်ကြီးလေးပေးလိုက်ပါအမှန်ကြီးလေးပြီးပြီးရင်ကျွန်တော်ကိုကြိုက်တဲ့အရွယ်အစားကိုရွေးပါမယ်အကြီးအသေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာအမှန်ကြီးလေးပေးလိုက်မယ်အမှန်ကြီးလေးပြီးပြီးရင်2ထဲဝင်မယ် adjust ထဲဝင်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ color လေးကိုနည်းနည်းလေးကျွန်တော်ဖြူဒီမှာနော်ဒါမျိုးလေးရှိတယ်ဒါလေးကိုကျွန်တော်နည်းနည်းလေးတိုးမယ်နည်းနည်းလေးနော် plus 3တော့လေးပြီးတော့ saturation လေးကိုကျွန်တော်နည်းနည်းလေးတိုးပေးမယ်အသားအရောင်လေးစိုးသေးအောင်လို့ပေါ့ကျွန်တော်အသားအရောင်လေးကိုကြည့်သိနိုင်ပါတယ် Okay နော်ပြီးလို့ရှိရင်ဒီမှာ temperature လေးကိုလည်းနည်းနည်းလေးတိုးပေးမယ်ဒါတော့ကျွန်တော်အသားအရောင်ဝင်းစေအောင်ပေါ့နော် Okay ကျွန်တော်ဒီလောက်ဆိုရပြီပြီးရင်မှန်ကြီးလေးပြလိုက်ပါ Okay လို့ရပြီဆိုလို့ရှိရင်ကျွန်တော်တို့ဆွဲတဲ့အခန်းလေးသွားမယ်ဆွဲတဲ့အခန်းသွားလို့ရှိရင်ကျွန်တော်ဒီဘက်မှာ draw ဆိုတာလေးရှိပါတယ် draw ဆိုတာလေးကိုနှိပ်မယ်ပြီးတော့ထပ်ပြီးတော့ draw ဆိုတာလေးကိုနှိပ်လိုက်မယ်ဒီလိုလေးရောက်လာမယ်ဒီလိုလေးရောက်လာလို့ရှိရင်ဒီဘက်ကလေးကိုသွားမယ်ကျွန်တော်တို့ဒီမှာဒီဟာလေးကိုရွေးမယ်ကျွန်တော်တို့ဒီမှာ7လောက်8လောက်လည်းရရနော်ပြီးရင် set ဒီကောင်အဆုံးလေးဒီမှာပြီးလို့ရှိရင်ကျွန်တော်ဒီမှာသူ့စပင် color ပုံစံမျိုးလေးကိုကျွန်တော်တစ်ချောင်းချင်းဆွဲမယ်ဒီမှာနော်ဒါမျိုးလေးပို့သွားလဲပြဿနာမရှိဘူးနော်ကိုဆွဲတဲ့ပုံစံလေးကပြင်မှာထွက်လာမှာနော်အဲအကြောင်းမလို့ကျွန်တော်တို့ဟိုတည်တည်ချာချာလေးဆွဲရင်ပို့ပြီးတော့အဆင်ပြေလေးပေါ့နော် Okay ကျွန်တော်ဒီနေရာလေးရှိမယ်၄-၅ချောင်းလောက်ဆွဲပြီးလဲကိုရဒီနားလေးတစ်ချောင်းလောက် sorry နားလေးကိုတစ်ချောင်းလောက်ဆွဲမယ် Okay ရပြီလို့ရှိရင်ကျွန်တော်ဒီမှာအပေါ်ပိုင်းလေးတွေဆွဲမယ်ပေါ်ပိုင်းလေးကျွန်တော်နည်းနည်းလေးကွန့်ပေးလိုက်အောင်ဘာလို့လဲဆိုတော့သူ့စပင်ပုံစံလေးလှသွားအောင်ပေါ့နော်ဟိုအပြင်ပုံစံဒီဘက်လေးတွေကပါနေတယ်ပေါ့နော်စပင်ရှိလေးနဲ့ဆိုတော့ Okay
ထပ်ပြီးရှည်ပေးလိုက်တာပေါ့ဗျာနော်โอเคကိုထပ်ပေါင်းမဲ့နေရာလေးတွေရှိပါသေးတယ်ဒါတော့ကျွန်တော်ဒီဟာလေးကိုနှိပ်မယ်ပြီးတော့ဒါလေးကိုရွေးမယ်ရွေးပြီးရတယ်ကျွန်တော်ဒီမှာဒီလောက်လေးထားမယ်ဒီမှာနော်အနက်အဖြော့ရှိတယ်အဲ့တော့ကျွန်တော်ဒီလောက်လေးဖြော့ပေးမယ်ဒီလောက်လေးထားမယ်ဒီကောင်လေးကိုကြီးသေးရပါတယ်ဒါဆိုရှင်နည်းနည်းလေးသေးပေးလိုက်မယ်ပြီးရင် set ဒီကောင်နည်းနည်းလေးကြီးပေးလိုက်မယ်set okay niceโอเคလို့လေးရပြီနော်ရပြီဆိုလို့ရှိရင်ကျွန်တော်တို့ကွတ်မဲ့နေရာလေးတွေရှိသေးတယ်ကွတ်မဲ့နေရာပါလဲဆိုတော့ကျွန်တော်တို့ဒီမှာစပင်လေးတွေကိုထပ်ပြီးပေါင်းပေးမယ်ပေါ့နော်သူကျွန်တော်လက်ပေါ်လေးမှာတစ်ချောင်းပေါ့ဗျာသူနည်းနည်းလေးဟိုဖြစ်သွားအောင်ပေါ့စပင်လေးတွေကြာနေတဲ့ပုံစံလေးဖြစ်အောင်ပေါ့နော်โอเคကျွန်တော်နှစ်ဖူးပြင်လေးကိုလည်းနည်းနည်းလေးကျွန်တော်စပင်လေးတွေသူမရှိတဲ့နေရာလေးတွေကိုကျွန်တော်တို့ထပ်တိုးပေးအောင်10လောက်နဲ့ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒါလေးကိုပြန်သွားမယ်ပြန်သွားပြီးရင်နည်းနည်းလေး short ပြီးရင်ကျွန်တော်ဒီမှာမျက်ခုံးမွေးလေးကိုလည်းကျွန်တော်နည်းနည်းလေးတိုးပေးမယ်အဲ့တော့ဒီမှာမျက်တောင်မွေးလေးကိုကော့ကျင်နေဆိုရင်လည်းရသေးရနော်ကျွန်တော်ဒီမှာnice โอเคနော်လေးရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာရပြီဆိုလို့ရှိရင်အမှန်ကြီးလေးပေးလိုက်โอเคနော်အမှန်ကြီးပေးရမှာနော်အမှန်ကြီးပေးပြင်ဒေါ်လေးဖြစ်လာမယ်ဒေါ်လေးဖြစ်လာလို့ရှိရင်ကျွန်တော်တို့ဒီမှာ F8 ဆိုတဲ့ထဲလေးကိုဝင်လိုက်ပါ F8 ဆိုတဲ့ထဲမှာကျွန်တော်ဒီအောက်ကအတန်းလေးကိုရွှေ့သွားလို့ရှိရင်ဒီမှာ ARTIN STINC ဆိုတာလေးဒါလေးရှိပါတယ်ဒါလေးမှာကျွန်တော်တို့ wine painting ဆိုတာလေးရှိပါတယ်โอเคနော်ဒါလေးကိုထောက်လိုက် amount ဆိုတာမှာကျွန်တော်ဒီမှာနော်အမိန်ဖြော့ရှိတယ်ဒါမှကျွန်တော်တို့ကိုထားခြင်းတဲ့ပုံစံအရွယ်စားလောက်ထိပေါ့နော်ကျွန်တော်ဒီလောက်လေးထားခြင်းဟဲ့ okay fake ကတော့ကျွန်တော်ဒီမှာအဆုံးတွေပဲထားပေးလိုက်ပါကျွန်တော်ဒီလောက်ထားလိုက်ရရင်เนาะဒါပေမဲ့တိတာလွတ်နေတယ်အဆုံးတွေထားလိုက်ပြီးရင်ပုံမှာခဲပြေလေးရှိတယ်ခဲပြေလေးကိုနှိပ်လိုက်ခဲပြေလေးကိုနှိပ်ပြီး erase ဆိုတာလေးကိုသွားမယ်ပြီးတော့မျက်နှာလုံးလေးမျက်လုံးလေးဒီမှာကျွန်တော်ဒီဖြစ်တဲ့နေရာမှာတော့အတိအကျလေးသွားဖို့တော့လိုမယ်ဗျကျွန်တော်မျက်တောင်မွေးလေးထည့်ထားတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ပြန်ဆွဲမယ်ပေါ့နော်โอเคကျွန်တော်ဒီလောက်ဆိုရပါပြီဆိုလို့ရှိရင်ကျွန်တော်အမှန်ကြီးလေးပေးလိုက်ပါနောက်ထပ်အမှန်ကြီးလေးတစ်ခုထပ်ပေးလိုက်မယ်တို့ရလာပြီဆိုလို့ရှိရင်ကျွန်တော်ဒီ effect တွေကိုပြန်သွားမယ်ပြန်သွားပြီးတော့ရှိရင်ကျွန်တော်ဒီမှာ F8 ဆိုတဲ့ထဲကိုသွားပါမယ် F8 ဆိုတဲ့မှာနောက်ဆုံးမနီးလေးမှာကျွန်တော်ပါရှိမလဲဆိုတော့အဲဒီမှာ VI
GNEDDE ဆိုတာလေးရှိပါတယ်ဒါလေးကိုနှိပ်မယ်ဒါလေးကိုနှိပ်ပြီးရင်ဒီလိုထောက်လိုက်ဒီပြီးလို့ရှိရင်ဒါလေးကိုထောက်လိုက်ပြီးအဖြူအောင်လေးကိုရွေးလိုက်โอเคနော်ဒီဘက်4000ကွက်လေးရှိရင်เนาะအဲ့လေးကိုထောက်လိုက်ကျွန်တော်ဒီမှာဒါတွေကညှိတာပေါ့နော်ကျွန်တော် fake ဆိုတာလေးရှိရ fake ကတော့စုံလေးထားပေးမယ်ဒါကိုဒီလောက်ထားပေးမယ်โอเคနော်ဒီလောက်လေးထားပေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအများကြီးပဲရှိရင်เนาะကျွန်တော် highlight တွေပါတွေ over လေးတွေရှိရဲကျွန်တော် over လေးကိုရွေးပေးလိုက်မယ် screen လေးရှိရเนาะဒါတွေမရွေးဘူးကျွန်တော် over လေးကိုရွေးမယ်ပြီးလို့ရှိရင်အပေါ်ခဲပြလေးကိုနှိပ်မယ် sorry over လေးမှာကျွန်တော်ဒီမှာဒါလေးတွေကိုဝါပေးမယ်ဒါဝါလိုက်မယ်ရှုံးမယ်အရင်ကြီးတိတာလုံးနေเนาะဒါဆိုလို့ရှိရင်ဒီကောင်လေးကိုမလုပ်တော့ပါဘူးလောက်လေးထားပြီးတော့ကျွန်တော်တို့နည်းနည်းချင်းလေးသွားမယ်ဒီလိုဆိုမဲသားမထင်နော်โอเคအဲ့ဒါလို့ရှင်ဒီကောင်လေးမလုပ်တော့ဘူး over လေးတိုင်းပဲထားလိုက်မယ်ပြီးရင်အမှန်ကြီးလေးပေးလိုက်โอเคနော်အမှန်ကြီးလေးပေးလိုက်ပြီးရင်ကျွန်တော်စာရေးတဲ့ဘိုင်းလေးပြမယ်ဒီဟွာလေးကကိုကြိုက်တဲ့ပုံစံလေးခြေကြပါတော့ဒီမှာ effect ထဲမှာကျွန်တော် color တွေအများကြီးရှိပါသေးတယ်ကျွန်တော်ခုန paint test ဆွဲထဲမှာလည်းဒီကောင်လေးမှာလည်းဒီကောင်လေးကိုကျွန်တော်တို့အများကြီးလုပ်လို့ရသေးတယ်ပေါ့နော် fake တွေမှာကျွန်တော်တို့ swing color တွေကိုအများကြီးချိန်လို့ရသေးတယ်ဒီမှာနော်အဲကျွန်တော်ပြန်ပြတာပါ okay ဒါတော့ကျွန်တော်အမှားကြီးလေးပေးလိုက်မယ် sorry ကျွန်တော်ပြန်ထွက်သွားလိမ့်မယ်โอเคရပြီဒါဆိုရှင်ကျွန်တော်ဒီဟွာလေးပေါ့နော်ဒီလိုလေးရပြီဆိုလို့ရှိရင်တော့စာရေးတဲ့ပုံလေးပြရမယ်စာရေးတဲ့ဘက်မှာ test ဆိုတာလေးကိုနှိပ်လိုက်ပါ test ဆိုတာလေးကိုနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ဟွာဆိုလို့ရှိရင်တော့ P H O E D sorry D D H I D မှန်ကြီးလေးပေးလိုက်ကျွန်တော်ဒီလောက်လေးထားလိုက်မယ်ထားလိုက်ပြီးလို့ရှိရင် color ကိုအနက်ရောင်ယူပါမယ် screen လေးနဲ့ချိန်လိုက်မယ်โอเคနော် horizon ရေပြင်ကြီးတိုင်းထားမယ်ပြီးတော့ဒါလေးကို short လိုက်မယ် short ပြီးလို့ရှိရင်ဘာလုပ်ရမလဲဆိုတော့ color တော့အပေါ်ခဲပြလေးကိုနှိပ်မယ်ခဲပြလေးကိုနှိပ်ပြီး eraser ဆိုတာလေးမှာ sorry ဒီကများလွင့်နေဆိုရင် short ပါ short ပြီးလို့ရှိရင်ကျွန်တော်ဒီမှာဟောနော်အမုံလေးဖြစ်သွားအောင်အောက်ပိုင်းလေးတွေမှုန်သွားအောင်โอเคရပါပြီပြီးလို့ရှိရင်အမှန်ကြီးလေးပြလိုက်ထပ်ပြီးပြလိုက်โอเคပြီးရင်အပေါ်က save ကျွန်တော် gallery လေးကြည့်လိုက်အောင်မနော်โอเคဆင်ပြပါပြီဗျဒီနေ့ညတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးကြလို့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့အောင်ပါခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကျင်းနေတဲ့ဘူးဒရာရတယ်ဆိုလို့ရှိရင် like and share လေးကူညီပေးကြပါလို့တောင်းဆိုပါခင်ဗျအားလုံးပဲ good night ပါဗျ